1269ခုနှစ်တဘောင်လာပြည့်ကျော်15ရက်ခရစ်နှစ်2089ခုနှစ်အေဗီလ4ရက်စနေနေ့ဒီနေ့တဘောင်လာကုန်ပြီတဘောင်လာကုန်တော့ຫນွေဥတုရောက်တာ15ရက်တပတ်ခါရှိသွားပြီဒီຫນွေဥတုရောက်လာပြီဆိုလို့ချင်းတပြို့တို့ပြောနေကြတိုင်းပဲစိတ်တက်ကလေးတွေခိုင်မအောင်လှုပ်ထားမှာ စိတ်တက်မခိုင်မှာလို့ချင်းဒီအချိန်เนี่ยတို့ပြင်တယ်လို့ဘာဖြစ်တယ်လို့ဒါမျိုးလေးဖြစ်တယ်ဒါကိုယ့်အကိုပဲတတိထားပြီးတော့တတ်နိုင်တဲ့မြအပြင်ပေးရဒီနေ့တို့ရောအထူးဘာပြောခြင်းတယ်လဲဆိုတော့တိုးတက်တဲ့နေရာဌာနတစ်ခုနဲ့မတိုးတက်တဲ့နေရာဌာနတစ်ခုရဲ့ကွာခြားချက်ကလေးတွေကိုတပြီးတော့နည်းနည်းပြောပြမယ်နိုင်ငံမှာလည်းပဲဒီတိုင်းပဲတိုးတက်တဲ့နိုင်ငံမတိုးတက်တဲ့နိုင်ငံရဲ့ กว่าชัดเจนเลยดีไอ้ไตแม้นี้มีไปลูกจี้ลูกจริงดิว่าตัวตนเรามาแล้วเวตูตะตะฐานะไม่ตูตะตะฐานะดีฐานะนี้ดิมาทูชัดเจนเลยดิอะรู้สิดิว่าตะล้อตรงอ่ะช่องมาตะบุ่พัดไล่เดดีสายเสียกะหลองชิงอ๋อမျိုးลูกยีทาเดบ่ตูช่องมาเดมาบ่ตั้วตุ่ยเดเลยสรุปตูรู้ยูเรียไนงันไทยไนงันตั้วเดอาการมา သူ့မှာစဉ်းစားမိတာလေးတွေတွေ့တယ်။ဘာစဉ်းစားမိတယ်လဲလို့မေးရင်လူမျိုးချင်းချင်းဟာတပြို့တို့တန်ဃာတော်ချင်းချင်းဆိုရင်လည်းပဲပိတကတ်စာပေဘက်ကတပြို့တို့မြန်မာနိုင်ငံကတာပါတယ်။ပိတကတ်ကျန်ကန်တက်တာတွေထိုင်ဖုံကြီးတွေတက်တာနဲ့စာလို့ရှိရင်တပြို့တို့မြန်မာနိုင်ငံတက်တဲ့စာတန်တီးရတကယ်ကိုခြေခြေမြင့်မြင့်ကိုတက်တာဒါလည်းပဲတာတာပဲ။လူတွေပဲဘိုင်းကကြည့်လို့ရှိရင်လည်းပဲ အင်္ဂလိပ်စာပိုင်းကြည့်လို့ရှိရင်တပြည့်တို့မြန်မာနိုင်ငံကအင်္ဂလိပ်စာသားတယ်ထိုင်းနိုင်ငံနဲ့စာရယ်အဲ့တော့နောက်ဆုံးမှာတပြည့်တို့လူအရင်းမြစ်တွေကကြည့်လိုက်လို့ရှိရင်မြန်မာနိုင်ငံကသားတဲ့သဘောရှိတယ်တခါလူအရင်းမြစ်တွေမကဘူးတယံစာတာပေါ်ကျွယ်ဝမှုကိုကြည့်လိုက်တယံစာတာပေါ်ကျွယ်ဝမှုကြည့်လိုက်လို့ရှိရင်လည်းပဲတပြည့်တို့မြန်မာနိုင်ငံကပဲသားတယ် တိုင်းမလို့တိုးတက်တာကဘယ်နိုင်ငံကတိုးတက်နေတယ်လို့မေးရင်ထိုင်းနိုင်ငံတိုးတက်နေတယ်သူဒါလေးသွားပြီးတော့တွေ့တယ်တွေ့တဲ့အခါမှာသူကသတိထားကြည့်လိုက်တဲ့အခါသူ့မှာဘာတွေသွားတွေ့တယ်လဲဆိုတော့တိုးတက်တဲ့နိုင်ငံတစ်ခုမှာသူ့ရဲ့ကောက်ချက်လေးကတိုးတက်နေတဲ့နိုင်ငံတစ်ခုမှာတဲ့စီကံဆိုတာသေချာကြက်မှတ်ထားရတဲ့အရာဝတ္ထုတစ်ခုမဟုတ်ဘူးတဲ့တပြီးတော့ပြန်ပြောမယ်တိုးတက်နေတဲ့နိုင
ရတဲ့အရာဝတ္ထုတစ်ခုမဟုတ်ဘူးတဲ့စည်းကမ်းဆိုတာဘာမဟုတ်ဘူးတဲ့တော့တေချာပြတ်မှတ်ထားတဲ့ရာဟုတ္ထုကိုသူကသူပေါ်ပေါ်ပါပါလေးနဲ့ဒီလိုသွားနေကြတာပဲတိတ်ပြီးတော့ကြီးကြီးကြီးဘာမလုပ်ရညာမလုပ်ရဒါမျိုးမရှိဘူးလေဘာတွေတွေ့တတ်တယ်လဲလို့မေးရင်သူကသူ့ရဲ့ကောက်ချက်ထဲမှာကူညီမှုလမ်းညွှန်မှုဆိုင်းပုတ်လေးတွေပဲတွေ့တယ်တဲ့ဘာတွေပဲတွေ့များလဲဆိုရင်ကူညီဖို့ရန်အတွက်ပြထားတဲ့ဆိုင်းပုတ်လေးတွေတွေ့တယ်ဆိုပြီးသူ့ရဲ့တိုးတက်တဲ့နိုင်ငံနဲ့မတိုးတက်တဲ့နိုင်ငံရှင်တဲ့အခါမှာသူခံစားရတာလေးရေးထားတယ်ဒီလိုဒါလည်းပဲထင်ရှားနေတာပါပဲဒီလိုနေရာတွေတော်တော်များများသွားရင်စလုံးနေရည်နဲ့ဆေးနေရည်နဲ့ရေးထားတာဆေးလိမ့်မတော့ရတယ်တချို့နေရာတွေကြတော့လည်းပဲကွန်သွေးမထွေးရတယ်ဒါမှမဟုတ်လမ်းမောင်းရင်ကားသွားရင်လည်းပဲပြေခနေထွေးထွေးသွားတာတရားတိတ်ကြည့်ဖို့ပို့ဒီလိုပေးကြံတာခုတော့နည်းနည်းဖွင့်ဝဲနေလို့ပိတ်ထားလည်းရတယ်အဲ့တော့ဆေးလိမ့်မတော့ရကွန်မစားရစသည်ဖြင့်ကွန်သွေးမထွေးရဒါမျိုးကြီးတွေရေးထားရတာဒီလိုတခါတည်းရင်ဒီတဲ့ရုပ်ဆိုးတာလေးတွေရှိသေးတယ်။ဘာလဲဆိုတော့တိုးတွေဘာတွေမှာတောက်ရည်ဥစဉ်လေးတွေမှာတချို့ကကြတော့စလုံးတောင်ရေးမထားတော့ဘာသွားလို့လဲဆိုတော့တောက်ရည်ဘွက်ကိုတန်ချိုးနဲ့ခြေထားတယ်။ဘာလို့ဘာနဲ့ခြေထားလဲ။ဒီဟာဘိုးတောင်ကဆိုးသွားတယ်။အဲ့တော့ဒါဘာသဘောကိုပြနေတယ်လဲဆိုတော့နိုင်ငံမှာမတိုးတက်ဘူးစိတ်နေစိတ်ထားရောရုပ်ထုပိုင်းရောနှိမ့်ကျနေတယ်ဆိုတဲ့အဓိပ္ပာယ်သွားရောက်နေတယ်လေ။
ตู้ยูเรียနိုင်ငံထိုင်းနိုင်ငံသွားတဲ့ခါကျတော့တွားပြီးတော့ဘာကွာချားချက်တွေ့တယ်လဲဆိုတော့အဲ့ဒီကွန်သွေးမထွေးရဒါမျိုးတွေမတွေ့ဘူးတဲ့နောက်ပြီးတော့ဆေးလိမ်မတောက်ရဒါမျိုးဆိုင်ပုံမတွေ့ဘဲနဲ့ဘာတွေသွားတွေ့တယ်လဲဆိုလို့ရှိရင်တင်းပစ္စည်းမေးမကြံခဲ့ဘူးအတွက်တတိထားပါဒီလိုကုညီမှုဆိုင်ပုံလေးတွေအများဆုံးတွေ့တယ်တချို့နေရာကျတော့လည်းပဲကုမ္ပဏီတွေမှာတင့်ကိုဝန်ထမ်းများ
ဒါမျိုးလေးတွေထူးခြားချက်တွေ့တယ်အကြောင်းသူရေးသွားတာရှိတယ်အဲ့တော့ဒါလေးနဲ့ဆက်ပြီးတော့တပီတော်တို့လည်းပဲကိုယ့်အကိုပြန်ပြီးတော့ဝေဖန်ရတာပဲတပီတော်လည်းပဲဒီဆောင်းပါးကခုမှထွက်လာတာပါဒါမှမဟုတ်တပီတော်ဒီเจ้าမှာငကိုရေကတပီတော်ရဲ့စိတ်သက်ကလည်းပဲအဲ့ဒါမျိုးတွေတိတ်ပြီးတော့မကြိုက်ဘူးတောင်မျိုးကန်အောင်ဆရာတော်ကြီးအုပ်ချုပ်သွားတာတွေပြန်ပြီးတော့လေ့လာကြည့်တဲ့အခါမှာတိတ်
ညာစာစားလို့ချင်းကြောင်းတိုက်ကပြီးထွက်သွားရမယ်ရံပြစ်ပြီးတော့တွေးထွက်တန်ယူစီရင်ကြောင်းတိုက်ကပြီးထွက်သွားရမယ်ဆိုဒါတွေသွားပြီးတော့နောက်ပိုင်းကျတော့စီကံလေးတွေထုတ်လာတယ်စီကံထုတ်တဲ့အခါမှာပို့ပြီးတော့တိုးတက်သွားသလားသို့သွားပြီးတော့တွေးတဲ့အခါမှာလည်းပဲတိုးတက်သွားတာမတွေ့ဘူးဆရာတော်ကြီးလက်ထက်တုန်းကဘာစီကံမှမထုတ်ဘူးသို့တော့တိုးတက်မှုရေးရောင်းနေအများကြီးတိုးတက်သွားတာလို့သွားတွေ့ရအဲ့ဒ
ာကဘာစီကန်းနဲ့ဘာစီကန်းကိုလေစာလိုက်နာပါတယ်ကြောင်းတိုက်စီကန်းနဲ့ဝီနီစီကန်းဒါလေးကိုလိုက်နာပါဒါပဲပြောလိုက်တာပဲအဲ့တော့ဒီဆောင်းမခုဆောင်းမဖတ်ကြည့်လိုက်တဲ့အခါကျတော့တပည့်တော်ကအထိုက်လျောက်တိုးတက်နေတယ်ဆိုဒီစိတ်သက်လေးတွေရှိနေလို့ဒီလိုကျင့်သုံးမှုလည်းပဲထိုက်လျောက်ရှိလို့လို့ဒါကောက်ချက်ချလို့ရသွားတယ်ဒါဝမ်းသာစရာဖြစ်နေဒါတပည့်တော်ခုတလောခု2ရက်3ရက်တွင်မှဒီဆောင်းမလေးဖတ်ပြီးတော့ကိုယ့်အကူပြန်ပြီးတော့စစ်စစ်ကြည့်တာရှင်ပြားတို့လည်းပဲဒါအများအားဖြင့်တပည့်လုပ်နေဖို့ဒီမှာနေနေတာမဟုတ်ဘူးဆရာသမားလုပ်ဖို့သင်တန်းတက်နေတဲ့သဘောတောင်မျိုးကန္တောင်ဆရာတော်ကြီးရဲ့စကားနဲ့ပြောရင်ဆရာဖြစ်ဖို့အတွက်ဆရာပြည့်တင်တန်းတက်နေတာ။ဘာဖြစ်ဖို့အတွက်ဘာတင်တန်းတက်နေတာလဲ။ကိုဒီနေရာနေသွားလို့ရှိရင်အမြဲတမ်းတပည့်လုပ်ဖို့မဟုတ်ဆရာပြည့်တင်တန်းတက်နေတော့ဒါလေးတွေကတပည့်တို့ချင့်ချိန်ပြီးတော့လုပ်တတ်ဖို့ချင့်ချိန်ပြီးတော့ကြီးတတ်ဖို့ဒါအမှုမဲ့မဲ့မဲ့နေလို့ရှိရင်လည်းပဲရှင်ပြားတို့ဘာမှထူးခြားတယ်လို့ထင်မှာမဟုတ်ဘူး။သို့တော်ခဏလို့ပေါ့တပည့်တို့ရဲ့စိတ်ထဲမှာဟိုတုန်းကတော့ထုတ်တော်မပြောဖြစ်ဘူးပေါ့။ဘာဖြစ်လို့လဲဆိုတော့ဒီစီကန်းစနစ်ကြီးတွေလှုပ်လှုပ်ပြီးတော့လေးစားမှုလိုက်နိုင်မှုမရှိဘူးမရှိတဲ့အခါမှာကြောင်းတိုက်စီကန်းဆိုတာကြောင်းတိုက်မှာခါးလျော်စွာပြောနေတယ်ဒီမှာတနည်းလောက်နေရင်သိကိုသိရမှာပဲနောက်ပြီးတော့ဝီနီစီကန်းဆိုတာလည်းပဲမြတ်စွာဘုရားပြည့်ညက်ထားတာလိုလေသေးကိုမရှိဘူးဒါတွေကလည်းပဲထိုက်လျောက်သိရမှာမြတ်စွာဘုရားလည်းပဲဒီလိုဝီနီစီကန်းကိုမသိပါဘူးကြောင်းတိုက်စီကန်းကိုမသိပါဘူးဆိုရင်အပြစ်လွတ်သလားမလွတ်ဘူးလားဆိုရင်ကဲပါဠိထောက်ကြည့်တယ်မှာတိခ္ခမာနိနဗိခဝေဗိက္ခုနာအဲ့တော့တိခ္ခမာနိနဗိခဝေဗိက္ခုနာစိတ်တက်ကကိုယ့်ရဲ့ကျင့်ဝတ်တိခ္ခစည်းကမ်းကိုမျက်နှိုးပါလေဆိုလို့ရှိရင်တဲ့အဲ့ဒီယဟန်တာမဏိတွေကဘာလို့ရမလဲတိခ္ခမာနိနဗိခဝေဗိက္ခုနာအင်ညာတက်ပံမတိတိအောင်ကိုလှုပ်ရမယ်တဲ့ပရိဘုသိတက်ပံမတိရင်လည်းမေးရမယ်ပရိပဉ္စတပ်ပမေးပြင်းလဲထက်တလဲလဲစူဇန်းဆင်ကျင်ရမယ်ပြန်ပြီးတော့သိအောင်လေ့ကျင့်ရမယ်အယံတထတာမီစီဒါမြတ်စွာဘုရားရဲ့သာသနာတော်မှာလောကုတ္တရာတရား၉ပါးအလျော်သောအကျင့်ဆိုတာနိဗ္ဗာန်ရောက်ကြောင်းလမ်းစဉ်လို့ပြောရင်ရတယ်ဘယ်လိုပြောရင်ရတယ်လဲဒါကြောင့်မို့ဒီရောက်လာပြီဆိုလို့ရှိရင်တော့ဘာမလုပ်ရညာမလုပ်ရစီကန်းနေပြီးတော့ကြောင်းထဲမှာလည်းပဲသိပ်ပြီးတော့ချိတ်မထားခြင်းချိတ်ထားလို့ရှိရင်လည်းပဲတပည့်တို့အာနာစီယာကောင်းနေလျှောက်ပြီးတော့လုံနေလို့ရှိရင်ဟိုဒီလိုတို့ကြောင်းတိုက်နှစ်ပတ်လေစာဆောင်ထဲမှာဥပိသုဒ္ဓစာရရေးထားတဲ့ကာတွန်းလိုဖြစ်နေတာပဲ။ဘာဖြစ်လဲဆိုတော့ရေးထားတာကအမိုက်မပြည့်ရလို့ရေးထားတယ်။သို့တော့အမိုက်ပုံကြီးကဟိနေတာ။ရှာလိုက်တဲ့အခါမှာအတွင်းထဲကဘာဆိုင်ပုတ်ထွက်လာတယ်မင်းအမိုက်မပြည့်ရဒါမျိုးဆိုတာတော်တော်ဆက်เสียကောင်းတယ်။ဒါတပည့်တို့မြန်မာနိုင်ငံမှာတော်တော်များများတွေ့နေရတယ်။တပည့်တို့အနေနဲ့လည်းပဲဒါတွေဟိုဒီဆောင်းမတွေဖတ်ဖို့လို့လည်းမဟုတ်ဆောင်းမအခုမှတလောမှာထွက်လာတဲ့စာဆောင်လေးတစ်ခုဖတ်ကြည့်လိုက်တဲ့အခါဒီဆောင်မှာတွားတွေ့တဲ့အခါကိုယ့်ရဲ့လုံရက်ကိုဒါပြန်ပြီးတော့သုံးသက်လို့ရတယ်ငါလုံရက်ကမှန်တယ်
တန်ဃာတွေလည်းပဲဒီလောက်ရတိုင်တက်နိုင်နေမှာကျင့်ကြံကြိုးကိုအားထုတ်သွားမယ်ဆိုရင်မှန်တယ်ဘဲသွားတော့ဘာမလုပ်ရလမ်းသွားလို့ရှိရင်ဖြိုရေးဆိုင်မဝင်နဲ့ဘာမလုပ်နဲ့ညာမလုပ်နဲ့ပြောနေမှာစကြောင်းတိုက်စီကံဝီနီစီကံကိုလိုက်နာပါမလိုက်နာဘူးဆိုရင်လည်းပဲဒါသူ့အတူခွဲခြားပြီးတော့ဒီကြောင်းစီကံဒီဝီနီစီကံမလိုက်နာမနိုင်ဘူးဆိုရင်လည်းသူ့အတူသူ့ရဲ့ဆန္ဒအတိုင်းတနေရာရာခွ
ပါတာရေးမှာဆိုလို့ချင်းပို့ပြီးတော့တောင်တရားတန်ကတော့ရှင်မြတ်တရားစာပေတိတ်ပြီးတော့ခြေခြေမြင့်မြတ်တက်တယ်ဝိပဿနာတွေဘာတွေလဲပဲမြန်မာနိုင်ငံပြနိုင်တယ်လူတွေနဲ့နေကြည့်ရင်လည်းဒီနိုင်ငံသားတယ်သို့တော့သူတို့တိုးတက်နေတယ်ဒါလေးတွေကိုသွားပြီးတော့တို့ရို့စဉ်းစားသင့်တယ်အဲ့တော့ဒီတိုးတက်နေပါတယ်ဆိုတဲ့နေရာဌာနတစ်ခုဟာဘာမလို့ရညာမလို့ရဆိုတာဒီ ชีเสียมะรู้กูซีกูซีตื้อรู้อะเย็นน้องอ่ะเปล่าได้มั้ยตองยุเสียรอเยสีกั้นเสร็จเจ็ดเนี่ยปฐมฉัตรก็บาเปล่ามั้ยเลยส่วนสิทธิ์ก้องชีผู้ก็ปฐมดายีสิทธิ์แต่ฉี่นี่รู้สิจันเนี่ยปัญญาเยกันตะสีกั้นกันตะเนี่ยอารมณ์ปี้วะตั้วดาเลยถ้าจังหมดตะบี้รู้ว่าสิทธิ์แต่กูเล่จินไปได้บาเลยสิทธิ์แต่ไม่ปี้วะอูส่วนบามาลุโลไม่เอาทีนี้ตอนมาดายันตะบ้าเนี่ยสกาเปล่าผิดดิ တကြတရားလုတ်တဲ့အခါမှာသူစိတ်တရားအတက်ကြတရားများလုံးပါတယ်တဲ့ဒါတွေပြောတော့အကြောင်းပြစရာမလိုဘူးလို့တပည့်တော်တို့ယူဆတယ်ဘာဖြစ်လို့လဲဆိုတော့ဒီတကြတရားဇာမှုပဲလုတ်တယ်ဆိုမှတော့စိတ်သက်ကကိုယ်မှာယုံကြည်မှုအပြည့်ဝရှိနေဖို့လိုတယ်ဘာပြည့်ဝရှိဖို့လိုတယ်လဲယုံကြည်မှုပြည့်ဝရှိမှဒီစိတ်သက်ဂိမ်းအောင်နေမှနောက်ကစီကံလိုက်နာမှုစာကြဲချိန်မှာစာကြဲတယ်အိမ်ချိန်မှာအိတ်တယ်ဒါမျိုးလေ
အပ်နေတဲ့စာချာဖုန်းကြီးလိုအပ်နေတဲ့ကန္တာကိုငါဖြည့်မယ်နေရာတိုင်းနေရာတိုင်းမှာစာချာဖုန်းကြီးလိုအပ်နေတယ်စာပေပညာမပြည့်ဝတဲ့အတွက်တရားဟောမှုတွေမှာလည်းပဲအမှားတွေပေါ်နေတယ်အတဏောမတိတွေနဲ့ကိုယ့်ရဲ့လိုရာဆွဲပြီးတော့ဟောနေကြတာတွေအများကြီးရှိတယ်ငါသာတကယ်လို့ရိတ်တာဖုန်းကြီးဖြစ်ဖြစ်စာတင်တိုက်စာချာဖုန်းကြီးဖြစ်ဖြစ်တာဝန်ကြရာကိုဆောင်မယ်ဆိုလို့ရှိရင်ငါမှပညာပြည့်ဝမှဖြစ်မယ်ဆိုတဲ့ယုံကြည်ချက်ပါပြည့်ဝမှဖြစ်မယ်ဆိုတဲ့ယုံကြည်ချက်လေဒီယုံကြည်ချက်ကိုဒီလိုလိုဆွဲဆွဲမြဲမြဲဂိုင်းတဲ့ယဟန်တော်တပါးဟာဒီလိုစိတ်တဲ့အနေကြဆိုတာဖြစ်ဖို့မလွယ်ပါဘူးဒါကြောင့်မို့ဒီတော့ယုံကြည်ချက်ရှိရှိနဲ့ငါဘာလို့ဒီစာကိုလုပ်နေတာလဲဂုံလိုခြင်းလိုလားဒါကိုယ့်အကူမေးပါဒီလိုမှမဟုတ်ဘဲနဲ့သာသနာမှာပฏิပတ်ဒီလုပ်လို့ရှိရင်လည်းပဲမာစီဆရာတော်တို့လိုကျန်းကန်တွေတကယ်တက်ပြီးတော့ရေပတ်မဝင်အောင်ပฏิပတ်နည်းလေးပြသွားနိုင်ရင်အကောင်းဆုံးပဲစာကြရတဲ့ဆိုလို့ရှိရင်လည်းပဲပရိယတ်တိပြည့်စုံလို့ရှိရင်ဒီလိုတို့တုံတန်ယုံဟာစာထဲမှာစိတ်ဝင်စားနေပြီဆိုရင်မြတ်စွာဘုရားကိုကြည်ညိုမှုတွေဖြစ်လာပြီးတော့လာဘတက္ကာရတို့လမ်းမတို့လိုက်ခဲပါတယ်။ဒါကြောင့်မို့အရင်ဆုံးစောက်တီရမှာကစိတ်သက်ပြေဝဖို့ယုံကြည်မှုပြေဝဖို့ဒီဟာလေးကိုစောက်တီသင်တဲ့အကြောင်းဒီလိုတို့ပြောပြရတယ်။ခုလည်းပဲဒီလိုတို့ဒီနိုင်ငံတကာနိုင်ငံတိုးတက်တယ်။ဌာနတစ်ခုတိုးတက်တယ်။သာသနာမှာလည်းပဲကြောင်းတိုက်တိုက်တိုးတက်တယ်ဆိုတာအဓိကကတော့စိတ်သက်ယုံကြည်မှုပြေဝဖို့ပဲ။ဘာပြေဝဖို့လို့လဲ။သာတင်းနေတာဟောဟုတ်လားကိုတင်းနေတာဟာပြင်းစရာကြီးပါဒါလို့ပြင်းစရာကြီးဖြစ်တယ်ဆိုတာဟောယုံကြည်မှုမပြည့်လို့ဖြစ်နေတာပုထုဇဉ်တဘာဝဆိုတာပြင်းတာတော့ပြင်းမှာပဲပြင်းမိမယ်လို့ဒီပြောလို့ထမင်းဆိုတာမစားခြင်းလည်းပဲဘာလို့ရလဲစားခြင်းလည်းပဲအသက်ရှင်မှုအတွက်လောရတယ်လို့ပညာရေးဆိုတာလည်းပဲပြင်းတာမပြင်းတာကိုဒီလိုအကြောင်းမပြစေခြင်းဘူးပြင်းတယ်ဆိုရင်လည်းပဲဒီပြင်းတဲ့စိတ်ဟာမြဲသလားမမြဲဘူးလားမေးရင်မမြဲပါဘူးချက်ချင်းပြောက်တော့ဒါကြီးကိုကြောင်းပြပြီးတော့ဆက်ပြီးတော့ပြင်းနေဆိုရင်ကို့မှာယုံကြည်ချက်မပြည့်ဝလို့ဒါမျိုးပဲဖြစ်တယ်။အဲ့တော့ဘာပြန်ပြင်မလဲဆိုရင်စိတ်တက်ကိုပြန်ပြင်ရတယ်။ဘာကိုပြန်ပြင်ရမလဲ?စိတ်တက်ပြင်တဲ့ပုံကိုတယောက်ဟာပညာလည်းပဲပြည့်ဝတော့တာပဲ။တပည့်တော်ပြောဘူးတဲ့အတိုင်းပဲ။ဒါကြောင့်မို့အတန်းချောင်းမှာလည်းပဲတပည့်တော်တောင်မျိုးဆရာတော်ရဲ့စီကံဆက်ချက်ကိုချုပ်လိုက်လို့ရှိရင်အတန်းချောင်းတွေမှာရေးထားတဲ့စီကံ၃ချက်ဖြစ်သွားတယ်ဆိုတော့တပည့်တော်ပြောဘူးတယ်။ဘာနဲ့ဘာတွေတုံးဆိုရင်စိတ်တက်စီကံပညာတော်မျိုးစရာတော့ရဲ့လည်းပဲစိတ်ကောင်းရှိဖို့ပထမစိတ်တက်ကိုနံပါတ်၁ထားတယ်။စာတက်ဖို့ကဒသမပညာကိုနောက်ဆုံးထားတယ်။ကြားရရတန်ရှင်းမှုအနေထိုင်တက်ဖို့အဝစားတက်ဖို့ဆိုတာခြုံလိုက်လို့ရှိရင်ဘာရှိဖို့လို့လဲ။စီကံရှိဖို့စီကံကောင်းဖို့ဒါပဲသွားပြီးတော့ခြုံပြီ။အဲ့တော့စီကံရှိခြင်းပါတယ်ဆိုရင်ဘာကိုပြင်ရမလဲ။စိတ်တက်ကိုပြင်ပေး။ပညာပြည့်ဝခြင်းပါတယ်ဆိုရင်လည်းဘာကိုပြင်ပေးရမလဲ။
Say that would be a bit. Say that would be an Yama, Owara, Nara, Deya, Nayura, Sabi, Pada. Guagu, Jimu lady, Hola, Lonida lady, the Mata, Midabawana, Bora, Bodano, the Piabo, Gonorigu, Ayunduda, Darina, Mied and Jim Benia. Say that Goni de Bogu diaha, Dioru di Mazo individual, Tanga Umasibu. The Chua and Onija, Tanga Nia Ninibi. Nepawa Leves, Hachani, she Navy. Tayu bet Tangari Hola, Dioru. Jong lady Doma, the two Danga, I say, Chose, she did Jong Lady Doma. Do you have a switch in Sit or Sit Nijara? But who see the last she bought a pia? The video in the era would take a Jongji machine. Did Danga say that to a level senior needy, dead hard to do, Pinny Rabbit? At a party, Lesro, do I do Julunian or Julum Marvin? At a Julian Julumbo, Bay and Abido Madi Day in the at the day name, Mario, Bissel Banchin in a Taijiama. Peso Banchi Nima di Bogua, Peluchini, Sidle. They be do, John Dipo, Jesu Mamiau, Sigana, Leven, Menibu, Benya Josamu, Meshibuzo, and Duadu, Peche, Ma, Dui, Daria, the Guru Twatan, Twabea, Mar. Papilo, Redro, Sigan, say that. Jia, di John Sigan and Menibuzo, and go up here, Bea, Dawan, Sidale. Dali, the Guru, Jiji, Dajamu, say that you wanted a Bogu, Diaha, Sigan in it, Danga Sifu, Tibiron in it, Lua de Matin, Kali Ozoa, so much as a guy, Jujong Lady, Jubian as a garbo. So, a tiny emma, Jeta the Lubo, Gomasaya, Sili Matoya, so that Nia de Matin emma, then ye be see good, eh? Major Mau, Kyu Bido, Kyu Sai Beva, that abuse the voice on this, Sample Lady, Dead Hara. Now, Bido, Wonder Alunga, Kunibu, a demma, Damu Lady Bo. Damu Lady, abuse the voice on it. Sadan Lukoya, Palu Koyadale. The video will be a time. Oh, what are the beautiful sound? Sigan, eh? Oh, what are the body letter, eh? A body loaded, eh? Body malopan, eh? Sajed Gama Balu Satan, eh? Jeba. Say that Biwama's Pinyam Yanose bomb, Pinyam Yanuma, the Biodu, the Chema, a low low name, but everybody low in level, Mamangan, a low name, they be the Jualu name above and a Guluya Masuero. ပရိယတိလို့လို့ရှိရင်လည်းပဲပညာပြည့်ဝတဲ့ပုဂ္ဂိုလ်တည်ငြိမ်တဲ့တိတ်ပြီးတော့လှုပ်ရှားမှုမရှိဘူး။ဒါမျိုးလေးတွေယုံကြည်မှုပြည့်ဝရင်ကိုယ့်ရဲ့နှလုံးသားထဲမှာချိန်ရတဲ့အရှိကပါလုံးမလဲဆိုရင်ပညာတွေပြည့်ဝအောင်ဖြည့်တော့တာပဲ။အဲ့တော့စိတ်တက်ကဥဆောင်နေတာပဲ။စီကံဆိုလို့ရှိရင်လည်းပဲဒီတိုင်းပဲတန်ငါစင်မအဒီနေ့တန်ငါစစ်လိမ့်မယ်တဲ့ဆိုပေမှမထွက်ဘူး။ဒါမျိုး
dilu tuan ni jare. Tegelu tu ni ne jam bejina tengah ramiran silai bahare, tengah ramiran silai lusieno di tengah ribian matu doulu tuwa dilu biorebo. Tapi doa dahulu biwa lemakam, airan nyeng kong boleh tu gomiu dauma cipale, amano tu biwa lejong june biorawa. Tapi metekah dia jaro, hua biwa dia biwa zulu nyeng dulu cipale kong cipale dauma. เออที่วิโดะถามมาพิเศษไหนบูที่วิโดะบอกว่าพระพิโรธตั้งอาศัยอยู่ในนี้ดูแต่เดือดรับเชื่อกูมาพิเศษไหนพระพิโรธเลยสุดโอ้ตั้งอาโรชิมีดีเย่เลวฮะปริยะปฏิบะปานะวารุสุยที่ปริยะปฏิบะกูลูกเชนเซย์ชิองโอวาราเปียมะปาลูปาเปียมะเลเมปารีกูลูกเชนเซย์ชิองโนเออเราลงงาปริยะปฏิบะปริยะปฏิบะกูมีโนเซย์ชิองาโอวาราเป เราสี่กันลีเนอวาระสุเรนียามาเลเวอาณาเสดธรรมเสดอาณาเสดสุเรนียามาโยรัดได้มาลูกสุเรนทายเตเนบิดันเบียร์อะไรธรรมเสดสุราโรจังจูรีดีเนสิตาลีดีมีนลาวลูกเบียร์อะไรเออดีฮามิโอรีชิมาตั้งอารมณ์เชื่อมีดีกูลูกพีเดปริยะสุเรนเวปริยะดีกูกังกงจูซามะปฏิบัติสุเรนเวปฏิบัติจิมุลีดีลีซาลังเออราสุลูจิ้นตั้งอาศัยสยามลูกเวเนจังได้จีอาดูแต่ไหนเนลูกที่วิโรดีลูกเวบิโอเรได้เมื่อได้ดูเลมักขังกู แล้วเมื่อการนาดาที่วิโรนี่เนี่ยคู่ลูกสุนีสามมารีบารีเนี่ยเลยเว้ที่วิโรยยูซานีดัวเร่ดาตัวดมมังกันเนี่ยยูซาลุเลยเว้ที่วิโรคู่เชิงดีสวยมีสวยยูทาราเลยน้าวเด็กขาดยังจ้ารอที่ยิงกงมูลีเรียที่วิโรสิทธากงกงเนี่ยพิโอสูรุจิทารีเอจูมีสุราทวัลลาเกราวะถ้าจะมุดิสัจเจเดนียามาเลยเว้ที่สิทธ์สิกันสุรเนียามาเลยเว้ตั้งอาศัยอยู่ในตะคุเนียร์มียาวถ้าจะมุดิมาที่วิโรตั้งอาศัยผู้ ได้บิดอเสียมแล้วแต่ขาดยามาตันเดียสี่เอโนปลุกปลุกจีไลปะตัดวิโอปุ่มเล่นเล่นแม่จีดีเนี่ยโคสุนีบิดอชีนีสังจีไข่หนาเวตามิวรีลูบิดอจูบยันดันจูบยันเบเร่ตัวโมเตบิดอ
ဒီစီကန်းစနေကြီးတွေမမှီတော့ပါဘူးဆိုရင်တော့ဒါလမ်းခွဲယုံရှိတာပဲသူလည်းပဲဒီစီကန်းမှာမလိုက်နိုင်နိုင်တော့ဒီမှာမနေတာကောင်းတာပဲဘာဖြစ်လို့လဲဆိုတော့ဆက်ပြီးနေလို့ရှိရင်သူလည်းပဲစိတ်ဆင်းရဲတယ်ဒီလိုတို့အုပ်ချုပ်တဲ့ပုံကူတွေလည်းပဲစိတ်ဆင်းရဲမှုတွေဖြစ်သွားမှာပဲဒါကြောင့်မို့ဒါလေးတွေရဲ့ရေးကြည့်တယ်ကြံပြီးတော့ချုပ်မယ်ချုပ်တဲ့အခါမှာတိုးတက်တဲ့နေရာတိုင်းတ
ောက်ပဲရှိပါမယ်။အဲတိုးတက်နေတဲ့နိုင်ငံတွေကြတော့ဘလို့ဆိုင်းပုတ်တွေအများဆုံးရှိတယ်လဲဆိုရင်အပြူသဘောဆောင်တဲ့စာတန်းတွေရှိတယ်။ဘာတွေရှိတတ်တယ်လဲ။ဒါကိုတပည့်တော်ကပြန်ပြီးတော့တပည့်တော်ရဲ့ဌာနနဲ့ကိုက်အောင်ယူမယ်ဆိုလို့ရှိရင်အာဘာမလို့ရညာမလို့ရဆိုတဲ့စီကန်းတွေတဲ့ဝီနီစီကန်းကိုလိုက်နာပါ။တက်နိုင်တဲ့မြတ်ကျောင်းစီကန်းကိုလိုက်နာပါ။မလိုက်နာနိုင်ဘူးမလိုက်နာနိုင်လို့ရှိရင်ကိုယ့်အကိုအေးစီစီသွားပါ။အဲ့ဒီလိုဒီလိုလိုအကြောင်းအကျိုးလေးတွေနဲ့ပြောဆိုဆုံးမပေးရမှာပဲ။ဒါအပြူသဘောဆောင်တဲ့စာတန်းလို့ခေါ်ရမှာပဲ။ဘာလို့ခေါ်လို့ရလဲ။အစောစောကလို့ဘာမလို့ရညာမလို့ရနေရာတကလိုက်ပြီးတော့ပြောလို့ရှိရင်တော့မကောင်းဘူး။ဒါကြောင့်မို့ဒီလိုလိုရေချိုးတဲ့နေရာမှာဖြစ်ဖြစ်ရေတောက်တဲ့နေရာမှာဖြစ်ဖြစ်ဆွန်းစားတဲ့နေရာမှာဖြစ်ဖြစ်ဆွန်းစားတဲ့နေရာမှာလည်းပဲအာယုံဆုံးမှာလည်းပဲရှင်ပြတို့တပည့်တော်ပြောတဲ့အတိုင်းပဲ။နေစွန်းရှိနေပါတယ်ဆိုရင်ပုံမှန်လေးဖုံးပေးပါ။လက်တွေပါတယ်လည်းပဲဆွန်းစားနေတဲ့အချိန်မှာအန်ကောင်းကောင်းရတာနဲ့တင်ငန်းကြီးပြန်ရတာနဲ့လက်တော့ဘွားဘာတော့ရတာနဲ့မရှိဘဲနဲ့တက်နိုင်နေမြတ်တမနိန်တရေလေးထိမ့်ပြီးတော့ပေါ့ရန်နေရဲ့အိမ်တွေထိမ့်ပြီးတော့ဖုံးပေးပါလက်ကြီးတွေနဲ့လည်းပဲရှောက်ပြီးတော့နေမနေဘဲနဲ့ကိုယ့်အကူဆွန်းဝါးနေတဲ့ချိန်မှာနှလုံးမလုံးပါနဲ့ဆွန်းဝါးနေတဲ့ချိန်မှာလက်ကြီးနဲ့ဟိုနိုင်ဒီနိုင်နောက်ပြီးတော့ဟိုနေဒီနေလုံးမဲ့စားငြိမ်ငြိမ်လေးထားလိုက်သူကသူဆွန်းစားတဲ့ချိန်ကပိုနေတာပဲဖြည်းဖြည်းဖုံးပေးလို့ရတာပဲဒါမျိုးလေးတွေကတပြို့တူစီကံဒီစီကံကောင်းဖို့အတွက်ကစိတ်တက်တာအရေးကြီးတယ်တပြို့တော့အမြဲတမ်းလိုက်ပြီးတော့ကြည်ပြီးတော့မပြောနိုင်ဘူးကိုယ့်အကူပြန်ပြီးတော့ငါတို့ကဒီလိုအေးအေးဆေးဆေးလေးနဲ့ဖြစ်နိုင်ဖို့အတွက်ဒီလိုအေးအေးဆေးဆေးလေးနဲ့ဖုံးပေးဖို့အတွက်ငါတို့ကစီကံရှိမှဖြစ်မှာဒါမှကြည်လာလို့ရှိရင်လည်းပဲအိန္ဒြေရမှာဆိုပြီးတော့ဒီစိတ်တက်လေးမွေးမြူလိုက်တာနဲ့တပြိုင်နက်အားလုံးကအဆင်ပြေသွားမှာပဲဒါ ਈ မဲ့လို့တချို့ရဟန်းတော်တွေကိုပဲပြင်စရာအများကြီးရှိပါလိမ့်တယ်တပြို့တော့ယာနုယာနုနဲ့ထပ်ပြီးတော့စောင့်နေတယ်ဆောင်ပြီးတော့လည်းပဲတက်နိုင်နေမြဒီလိုဩဝါဒစက်တန်းစက်တိုင်းပေးသွားမှာပါအဲ့တော့ကိုယ့်အကူပြန်ပြီးတော့ကိုယ်ဆွန်းစားတဲ့အခါမှာဆွန်းဖို့ပေးတဲ့အခါမှာဘလို့ချင်းနေရှိတယ်လေကိုယ့်အကူသုံးသက်ကြည့်သုံးသက်ပြီးတော့ပြင်တဲ့နယ်ဆိုရင်တက်နိုင်နေမြပြင်ပေးပါဒီပြောတော့တအားကြီးအမြင်မတော်ဘူးသိပ်ပြီးတော့အမြင်မတော်လုံးမှုဆိုရင်တော့တူတူလေးအဲ့နယ်မှာကပ်ပြီးတော့ဘလို့ဖုံးပေးပါဘာတွေလျှောက်ပြီးတော့မလုပ်ပါနဲ့ဒါလောက်ပဲတပြီးတော့ပြောပါလေအဲ့တော့ဒါကတော့ဒီလိုဒီစီကံလိုက်နာဖို့အတွက်စိတ်တက်ရေးကြီးတယ်ပညာပြေဝါဖို့အတွက်စိတ်တက်ရေးကြီးတယ်တိုးတက်နေတဲ့နိုင်ငံတိုင်းမှာအပြူသဘောဆောင်တဲ့စာတန်းတွေပဲများများချိတ်ပါတယ်။နောက်ပြီးတော့ဘာမလို့ရညာမလို့ရဆိုတာလည်းမရှိဘူး။ဒီလိုပဲတပည့်တော်လည်းပဲငကိုတွေကအဲ့ဒီစိတ်တည်းရှိတဲ့အတွက်ကြောင်းထဲမှာဘာစည်းကမ်းညာစည်းကမ်းဆိုတာတွေတိတ်ပြီးတော့မထုတ်ချင်ဘူးပေါ့ဗျာ။ရှင်ပြားတို့အနေနဲ့နားလည်မှုရှိတာကောင်းတယ်။အဲ့တော့အပြူသဘောဆောင်လည်းပဲအကြီးတွေကိုရှင်းရနေဩဝါဒပေးခိုင်းတယ်။လာပြီလာွယ်တပည့်တော်လည်းပဲတွေ့တာလေးတွေတက်နိုင်တယ်များ။မှန်မိသမျှလေးတွေကိုပြောဆိုပြီးတော့ဆုံးမပေးနေတာဗျာ။အဲ့တော့ဘာဖြစ်လာလဲတက်နိုင်နေမြားတပြို့တို့ကြောင်းဟာထိုက်လျောက်တွေတိုးတက်လာတယ်အဲ့တော့တိုးတက်လာတဲ့နေရာမှာတပြို့တို့ကဘာရေးကြည့်တယ်လဲဆိုတော့ဆက်ပြီးတော့ထိမ့်သိမ့်ပေးဖို့ဟာစိတ်တက်ကိုဆက်ပြီးတော့ထိမ့်သိမ့်ဖို့အရေးကြီးတယ်စာချရင်းနဲ့လည်းပဲတန်းစာချဘုန်းကြီးတွေကတပြို့တို့ပြောနေကြတိုင်းတနာ ਈ စာချမယ်ဆိုရင်မိနစ်50လောက်ချပြီးတော့10မိနစ်လောက်ကိုစိတ်တက်ပြုပြင်ရေးတွေပြောပေးပါနောက်ပြီးတော့ဆက်တိုင်းပဲပြောပေးရတာပဲတနေ့ကလည်းပဲဓာတ်ပုံရိုက်တဲ့ကိစ္စတွေတပြီးတော့ပြောပြီးပြီဓာတ်ပုံရိုက်တယ်ဆိုရင်တပြီးတော့အကြီးတွေအနေနဲ့ကြည့်လိုက်ပါသင်ငန်းမညီဘူးဆိုရင်ချက်ချင်းပြောရမှာခုတော့ဓာတ်ပုံကြီးတွေထွက်လာတယ်သင်ငန်းကြီးတွေရှေ့တွေမျိုးတော်ကြီးတွေဒါတွေကိုကြည့်ချင်းအပြင်တပြီးတော့အကြီးတွေဘက်ကလည်းပဲချိုယွင်းချက်ကဘာလဲဆိုတော့သေချာမကြည့်ဖြစ်ဘူးဆိုတဲ့အဓိပ္ပာယ်သွားရောက်နေတယ်အဲ့တော့တပြီးတော့အနေနဲ့ကတော့ဒါတက်နိုင်နေမြတ်ရှေ့ရလည်းပဲလှုပ်ပြသွားတာပဲခုလိုလည်းပဲကြုံတဲ့အခါမှာပြောပြောပေးတာဒီဟာလေးတွေကိုရှင်ဘုရားတို့အနေနဲ့မျက်နိုးတဲ့စိတ်ရှိသွားရင်တပြီးတော့ကြောင်းတိုးတက်သွားမှာတပြီးတော့ပြောတဲ့စီကန်းတွေကိုဗာစိတ်ရှိရင်တိုးတက်မှာလေမျက်နိုးတဲ့စိတ်ရှိရင်တိုးတက်သွားမှာခုလည်းပဲထိုက်တဲ့လောက်တိုးတက်နေတာဟာဒီလိုမျက်နိုးတဲ့စိတ်ရှိလို့တပြီးတော့ယုံကြည်ပါလေဒါကြောင့်မို့တိုးတက်တဲ့နေရာနဲ့ဆုတ်ယုံနေတဲ့နေရာတွေမှာကြွားချက်လေးတွေအဲ့ဒါမျိုးလေးတွေတွေ့ရပါတယ်ဒါကြောင့်မို့တပြီးတော့လူအနေနဲ့အပြူသဘောဖြစ်တဲ့ဆိုင်းပုတ်စာတန်းနဲ့တူတဲ့ဩဝါဒကိုလည်းပဲမကြမကြစာချရင်းလည်းပဲပေးပါဖျားဟုတ်တဲ့ရင်လည်းပဲပေးပါပေးပါဆိုလို့တနာကြီးလုံးဩဝါဒပေးဖို့ပြောတာမဟုတ်ပါဘူးဆက်ရလေးတွေ14ရက်နေ့တို့နောက်ပြီးတော့ဥပုံနေ့တို့နောက်ပြီးတော့စာချတဲ့အချိန်မှာ10မိနစ်လောက်ဖဲ့ပြီးတော့စိတ်သက်မြင့်တင်ရေးလေးတွေလုပ်ပြီးထိုင်နေဆိုရင်လည်းပဲမညီဘူးဆိုရင်ညီအောင်ထိုင်မှဝင်လာတဲ့ပုံကိုယ်တွေကြည့်လိုက်လို့ရှင်ကြည်ညူးစိတ်ရှိတယ်ကိုယ်လည်းပဲညီအောင်ထိုင်ရမယ်ဆိုတဲ့တတိလေးအမြဲကပ်သွားတယ်ဒါမျိုးလေးတွေပေါ့
အဟုကောင်းငြိမ်အောင်မထိုင်ဘူးဘလို့ကောင်းမျိုးဒါမျိုးတော့မပြောနဲ့ပေါ့တရွတ်တို့ကပြောရဲ့အခါမှာအပြူသဘောဆောင်တဲ့စာတန်းချိတ်တယ်လို့ပဲသူတို့ရဲ့နားလဲခြင်းနဲ့စိတ်လေးတွေပေါ်လာအောင်ဒါမျိုးလေးတွေပြောပေးပါတရွတ်တို့အကြီးတွေဘက်ကလည်းပဲဒါတွေကတိတ်လိုအပ်နေပါသေးတယ်ကဲနောက်ဆုံးချက်အနေနဲ့ပြောချင်တာကဒါတိုးတက်မှုရှိတဲ့နေရာနဲ့ဆုံးယုံမှုရှိတဲ့နေရာလေးတွေထူးခြားချက်ကိုတပြ
Now the chapter in Agu Tajadia Lodan and Sabido Sozoa, say that Dajari, she need Luzura, Tamuria, you say that, Dwell, Lu and Lu. Say that Dajashi, Dra, Yonji Musa, that Luni Lu, go deep in Yari, then you need a bad, but then you delay, Chijimimi, G. Beva. Pienezura, you say that Makai Mara Poguri, a loke, Tajamu, Sabido Lomes, Lucian, Sabido, Disay that Gumumu, Guaku, Pienbo, Tabido, or Disamu, Logo, Loya Melu. มะนักก็เลยไปไม่ไต่ต้นไล่ป่าวดาอารมณ์หมู่ตะบี้รอชုံบ้อนี่ดาดีตะบ้าเด้อกูเปล่าดาหมอกูอ่ะกูเมียนนูได้สิ่งเนี่ยชื่อมาลุลุยาบาเลยถ้าจังตะจัดเตียตะบี้รอดีสาจารันก็เลยไปปี้ดอมมามะนักพันนาปี้ปี้ดอมเลยปี้ๆโซโลชิ่งตะบี้รออารมณ์สาจารันเนี่ยยอสาตินันเนี่ยยอขอปี้รอสาลุ่นหน่ายหมดด้วยอุทุซีซั่นไปบ่าเมอุทุซีซั่นโซดาเนียฐานะอนีเนี่ยเลยไปซีซั่นไปเมสาลุ่นผู้ด้วยเฉยนี้ လုပ်ငန်းတွေလျှော့တာလည်းပဲလုပ်ပေးမယ်ဒီနှစ်လတော့ကအထူးကိုကြိုးစားမှရပါတယ်ဒီစာမှုပဲဝင်ကလေးอ่ะဟုတ်လားလုံးမမလို့ရသေးဘူးအောင်ခြင်းနဲ့မရနိုင်ပါဘူးတက်နေတဲ့မြတ်လှုပ်သွားမယ်ကြားလည်းပဲငါ့မှာစာပေအနှစ်သာရတွေတက်ပညာတွေအလုံးသူများဖို့ပူချဖို့အတွက်အနှစ်သာရတွေကြံနေခဲ့တယ်ဆိုတဲ့စိတ်ထဲနဲ့လုပ်ကိုလုပ်ရပါတယ်ဒါကြောင့်မို့ဒီလိုဒီစာချရန်ပြီးလို့ရှိရင်စာချရန် ဒီတကြတရားစာကြရန်တကြတရားစာသင်တန်းလုပ်တဲ့တန်ခါတွေအတွက်အထူးစီစဉ်နေနေတယ်တပည့်တော်ခေါ်ပြီးတော့သတ်မှတ်ပေးမယ်ရှင်ပြားတို့ဘက်ကလည်းပဲတက်နိုင်နေမြာဒီနှစ်လောက်ကိုကြိုးစားပေးပါကြိုးစားဆိုတဲ့နေရာမှာတကယ်ကိုကြိုးစားမှရပါတယ်ဒီဥပုံနေ့လေးငါဘလို့လှုပ်လိုက်မှမဟုတ်ဘဲနဲ့ဥပုံနေ့မှာလည်းပဲအချိန်ရသလောက်တပည့်တော်တို့ပုံစံတိုက်တာတွေဘာတွေလို့အားကျုံးမှန်တဲ့လုပ်ရပါတယ်ဇာတ
ဒီလိုစာတင်နှန်းထုတ်တဲ့ခေအခါမှာမနက်ကလည်းပဲဦးစင်းကိုဒီလိုပြောလိုက်တယ်ဒီပြီးတော့စာတင်နှန်းအောင်နာကဟောဒီစကိုင်းတောင်ယူရှင်ပြူရှင်လာစိတ်ကမ်းမှာရှိတယ်ရွှေချောင်းဆိုတာရှိပါတယ်ရွှေချောင်းမှာတပြီးတော့နှစ်လလောက်လာပြီးတော့စာတင်နှန်းလုပ်ပါတယ်ဘာဖြစ်လို့လုပ်တာလဲလို့မေးရင်ဆုံးဆင်မပြေလို့ကိုလာလို့ရတာပဲဒီတော့တောင်မြို့မှာလည်းမပြေဘူးမန္တလေးမှာနေလည်းပဲတိတ်မပြေတော့အဲ့နေ
ပြီးတော့သူ့ရဲ့အရေးကိုခိုးပြီးတော့စာတင်နှန်းကိုလုပ်ခဲ့တယ်ဘယ်နှစ်ပါလောက်တာလဲလို့မေးရင်စာတကယ်လောက်တာတပြီးတော့တပါးတယ်ပဲလောက်တယ်အဲ့တော့ကျောင်းတဲ့ကျောင်းအောက်ထက်မှာတပြီးတော့တပါးတယ်ပဲအများအားဖြင့်ကြက်ပြီးတော့အဲ့ဒီမှာစာတင်နှန်းအောင်ခဲ့ပါတယ်အရှင်ဘုရားတို့မှာဒီမှာမေးရမယ့်ဆရာသမားတွေရှိတယ်စာလုပ်တဲ့ပုဂ္ဂိုလ်တွေရှိနေတယ်ဒါစိတ်တက်ကြတယ်ဆိုတာကိုယ်မ
ပြီးတော့ဆုံးခွန်ကလည်းပဲအဲ့ဒီချိန်မှာတပြီးတော့ဆုံးခံစားရတာဆိုတော့အဆင်မပြေဘူးအဲ့တော့ဘာလုပ်လဲမန္တလေးမြတော်မှာပုဆက်ကတွေရဲ့အထာကိုလေ့လာရင်းနဲ့သွားပြီးတော့နှစ်လပြေးသားရွှေကျောင်းမှာနေပါတယ်မြတော်တိုင်နေတဲ့အခါမှာပြေးသားရွှေကျောင်းကတက်ကြတည်းရဲ့လှုပ်တလူတပါးမှမရှိဘူးမရှိတော့ဘာလဲဆိုတော့ຫນွေရာဒီမှာသူတို့ဟိုသွားဒီသွားဒီတိုင်းပဲနေကြတယ်စာဝါလည်းပဲမရှိကြဘူးအဲ့
ဒီလေအိတ်ချိန်မှာဆိုလို့ချင်းသူတို့ဆက်နှစ်နာရီမထိုးသေးဘူးဆိုရင်ဘာလုပ်လဲနန်တိုင်းတွေကတတတာတို့တာတတာတို့ခက်ခဲတဲ့ယုတ်ကလေးတွေကိုငါမှတ်ဖို့ရစာတိဒီလိုကြက်ပြီးတော့လမ်းလျှောက်ပြီးတော့ကြက်နေရညမှာဖျားဟုတ်တက်ပြီးလို့ရင်လည်းပဲကံကောင်းခြင်းတဲ့အတွက်နေစဉ်လုပ်တဲ့ဝတ်တရားလေးတွေလုပ်ပြီးတော့နှစ်လလုံးလုံးလုပ်လို့ဒီပြီးတော့အောင်းသွားပါတယ်ပြောလို့ရင်တာကစာလုပ်တဲ့ တန်ဃာတဘာမှမရှိတဲ့နေရာမှာတပည့်တော်နှစ်နှစ်လုံးလုံးစာချတန်းလုပ်ပြီးတော့ပထမနှစ်နဲ့ကျန်းဆွဲတယ်ဒုတိယနှစ်တကျန်းဆွဲတယ်ဒါဘာလဲဆိုတော့လိုချင်တဲ့စိတ်မြတ်နိုးတဲ့စိတ်ရှိလို့အောင်းလာလို့ပြောလို့ရတယ်ဗာစိတ်ရှိလို့အောင်းလာလဲဒါကြောင့်မို့ဒီနေ့ဦးစင်းကိုလည်းတပည့်တော်ပြောလိုက်တယ်ဒီเจ้าမှာမေးစရာတန်ဃာတွေဆရာသမားတွေရှိနေတယ်
ดาวเวสิทธิ์แต่ก็ไม่เลิกเชื่อมูเปลี่ยนตัวอะไรสุดาโกมาเมียนูเรสิซาเบโกมาเชื่อมเมียนูเรสิอันเนี่ยดีเรสุดาที่เราไม่นักอะไรไปทอบยาเลยแต่เจ้ามูดีสิกลีกูมวยมีว่าเล่าในยังสั่งลูกบ่ายเช่นสีบาร์เลยแต่ที่ยังเช่นจ่าท่าเรสุดาเย่เช่นสีเด็กปกติเอาเล่าอย่างเชื่อกูเชื่อในมาเนี่ยตัวเด็กเล่าบ่ามาเล่าเชื่อแม่เนี่ยเล่าบ่าลูกรอที่เราไม่เบียวลูกไม่เล่าเชื่อมูส่วนเล็กธรรมศรีอาเปียงเล่าบิดอกูบ้าลูกถ้า
ကိုယ်တို့ဘုံကြီးဖို့ဆိုတာတပည့်တော်တို့မကြည်မှန်းပါဘူး။ဒါကြောင့်မို့အဲ့ဒီလိုတိုးတက်ဖို့အတွက်စိတ်တည်းရည်ကြီးတယ်။အဲ့ဒီလိုမြင့်မြတ်တဲ့စိတ်တည်းမျိုးကိုပန်းဆိုင်အောင်ကိုယ်စီကိုယ်ကကြိုးစားအထောက်နိုင်ကြပါစေကုန်သတည်း။